อารมณ์ไม่เหมือนกันแล้วพี่จะนอนเราพูดกันมาพี่ไปเลยโอเคทีนี้มาเราจะนอนตั้งแต่ชั่วโมงชิมพี่ไปเมื่อพูดอยู่เลยเราจะนอนเลย Facebook ปีกูเปิลมิวพูดมาเลยสุราโก้จะนอนกันลาบิโรมาชิมพี่ไปต่อมาพี่ไปเลยพี่โอเคตอนนี้จะนอนเราสาระใจอย่างเนาะประมาณวันนี้เนี่ยจะนอนเราที่ Facebook application เลยเราวันไหนพี่พี่วิสุยจะนอนเราอันนี้เนี่ยบนหัวที่เป็นสองห้าที่เป็นสองห้าบนหัวที่เนี่ยต้องจองเลยสิบาทเลยทริปอะไรก็ในรายพับยาโอเคพี่วิสุยเนี่ยจะนอนดูนิดเนี่ยวันนั้นที่จะนอนดูเยสที่สถานีมาวันนั้น P A G E S P สูเรที่อาจารย์ได้เลยก็ทริปอะไรไหมอะไรก็ในรายพับยาโอเคพี่วิสุยเนี่ยจะนอนดูนิดเนี่ยวันนั้น T C R E A T E สูเร Create สูเรจะนอนมีอะไรทาร์เรอะไรก็ในรายพับยาโอเคพี่วิสุยเนี่ยจะนอนดูอันนี้เนี่ยบ่เนาะที่เกสตาร์เนี่ยสวาเลโก้คุมาซาติยันสวาเลโก้ในไรปะโอเคพี่วิสุยเนี่ยจะนอนดูอันนี้เนี่ยบ่เนาะเฟซบุ๊กเพจก็นั่นแหละเป็นมาพี่ป่าเลยพี่โอเคเฟซบุ๊กเพจก็เป็นลูกนั่นแหละเป็นมาเลยสุดหรอบ่เนาะจะนอนเยอะนั่นแหละก็เป็นไรไหมบ่เนาะกูเนี่ยเตะยานั่นแหละจะคู่เป็นไรป่ะพี่ตั้งเงินไม่ซื้อตั้งเงินจีโน่เนี่ยเนี่ยบ่เนาะตั้งเงินจีโน่เนี่ยเนี่ยแต่ยาเอานั่นแหละกูใจถ้าเอาไปดูยาบาร์เลยกูว่าออนไลน์ช้อปปิ้งเราชินแล้วส่วนยังออนไลน์ช้อปปิ้งบ่เนาะเออน่าจะทำมาหมดเลยสิกูเนี่ยแต่เช่นเนี่ยพัฒนาไปแล้วมาติดเงินแล้วส่วนยังสิงคีพูดที่ผมยาสูบิสมาบ่เนาะยืดติดเรายาบาร์เลยสานี่สานเด็ดพี่บ่เนาะแต่ละสันเลยกูชิดได้สูบิสเลยแต่ละสันเลยกูชิดได้จ้าวเนี่ยบ่เนาะวิดีโอတွေကိုအများနဲ့တင်ထိုင်လို့ရှင်လဲวิดีโอတွေအကုန်လုံးပေါ့နော်ဆန်းသဖြင့်ပေးတွေကိုထောင်းလို့ရပါတယ်ကိုပေးချင်တဲ့နာမည်ကိုဒါဒီနေရာလေးမှာရေးလိုက်ပါဗျပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့နေသေးကိုလောက်လိုက်ပါโอเคပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ဒီရမှာပေါ့နော်ကိုကတစ်ခုခုရွေးရမှာဖြစ်ပါတယ်ဗျโอเคအဲ့မှဆိုရင်ကျွန်တော်အနေနဲ့ personal blog ကိုရွေးလိုက်ပါမယ်โอเคပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့နေလောက်ပါမယ်โอเคပြီးပြီဆိုရင်ပေါ့နော်มาตัวเมย์เลยป่ะเนาะจนเราโดนมาป่ะเนาะเว็บไซต์ชื่อล่ะป่ะไม่ชื่อป่ะเนาะ no I don't have website ป่ะเนาะไปတော့နေလောက်လိုက်မယ်โอเคပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ပ่ะเนาะဒီရမှာကိုယ့်ရဲ့ပုံကိုထည့်มาဖြစ်ပါတယ်ဗျโอเคကျွန်တော်ပုံတစ်ခုကိုယူလိုက်မယ်ကျွန်တော်ရဲ့ပုံတစ်ခုယူလိုက်မယ်ป่ะเนาะโอเคဒီတစ်ခုကိုယူလိုက်မယ်စေလေးကိုနှိပ်လိုက်ပါโอเคพี่ဆိုရင်တကယ်ကျွန်တော်အနေနဲ့ edit background ကိုထားခြင်းလည်းရပါတယ်မထားခြင်းလည်းရပါတယ်ဗောနော်โอเคพี่ဆိုလို့ရှိရင်တကယ်ကျွန်တော်အနေနဲ့ down ကိုလောလိုက်ပါဗျာโอเคအဲ့ဆိုလို့ရှိရင်မိတ်ဆွေတကယ်ကျွန်တော်အနေနဲ့ဗောနော်အဲဒီ Facebook အာဒီ Facebook page ကိုအောင်မြင်စွာပြီးတော့အောင်မြင်စွာဗောနော်အဲထောင်ပြီးသွားပါပြီဗျာโอเคပြီးလို့ရှိရင်ကျွန်တော်တို့ဒီဗောနော်အဲ့မှာပေါ့နော်ပထမအဆုံးကျွန်တော်ဒေရှာရှင်းပြပေးရမယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒုတိယအနေနဲ့ပထမအဆုံးအနေနဲ့ကျွန်တော်တို့ရဲ့ဒီ profile ကို Facebook မှာလို့ပဲ profile ကိုထည့်ရမယ်တတိယအနေနဲ့ကျွန်တော်တို့ရဲ့ဒီ Facebook cover ပေါ့နော် cover photo ထည့်ရမယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ page ကိုတငယ်ချင်းတွေကို invite လုပ်ပေးရမယ်ပေါ့နော်ဒါကတော့ invite လုပ်တယ်ဆိုတာတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့တငယ်ချင်းတွေကိုပေါ့နော်ကျွန်တော်တို့ရဲ့ page ထောင်ပြီးတော့မှတငယ်ချင်းတွေကိုဖိတ်ခေါ်တာပဲဖြစ်ပါတယ်ဗျနောက်တစ်ချက်ကတော့ကျွန်တော်တို့အနေနဲ့ join group အဲကျွန်တော်တို့ဒီနှစ်သက်တဲ့ group တွေကို join ရမယ်။နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီပေါ့နော်ဒီကျွန်တော်တို့ရဲ့ WhatsApp application ဟဲ့ပေါ့နော် business ပေါ့နော် business application လေးနဲ့ဟိုကျွန်တော်တို့ဒီ connected လုပ်ရမယ်။နောက်ပြီးကြလို့ရှိရင်ကျွန်တော်တို့ဒီ created a post ဆိုတာကျွန်တော်တို့ရဲ့ pay ကဘာကိုဘယ်လိုမျိုးရည်ရွယ်တာလဲဒီအကြောင်းအရာတွေကိုကျွန်တော်တို့ဒီအနေနဲ့ပေါ့နော်ကျွန်တော်တို့ရဲ့ pay ကိုจอญญาได้มั้ยปะเนาะจนတို့ရဲ့ပြီးမှာအကျိုးစုတဲ့ပိုလေးတစ်ခုကိုပေါ့เนาะတငယ်ချင်းနေနှစ်တန်းအောင်လို့လုပ်ပေးရမှာโอเคနောက်တစ်ချက်ကြတော့ကျွန်တော်တို့အနေနဲ့ပေါ့เนาะ step ပြီးတစင်းပြီးတစင်းသွားလိုက်မယ်โอเคပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ edit အဲဒီမှာကျွန်တော်တို့အနေနဲ့ button button ကိုထည့်ရမယ်ဆိုတော့ကျွန်တော်တို့အနေနဲ့ chain နဲ့တရား button ထည့်လို့ရပါတယ်ဥမာမိတ်ဆွေတငယ်ချင်းတို့အနေနဲ့ online shop ဈေးရောက်နေဆိုရင် short in website ပေါ့နော်ဒါမှမဟုတ်လို့ရှိရင်လက်ဆောင်ကပ်ပေးတယ်ဆိုရက် view get cap ပေါ့နော်ဒါမှမဟုတ်လို့ရှိရင်လက်တငယ်ချင်းတို့အနေနဲ့အစားအသောက်တွေပါတယ်မှာလဲဆိုလို့ရှိရင် started order ပေါ့နော်ဒီ started order လေးကိုနှိပ်ပေးပါနောက်ပြီးကြလို့ရှိရင်တငယ်ချင်းတို့အနေနဲ့ community တွေဆိုလို့ရှိရင် call down လုပ်လို့ရတယ် contact us လုပ်လို့ရတယ် send message လုပ်လို့ရတယ် send email လုပ်လို့ရတယ်ပေါ့နော်
ကျွန်တော်တို့အနေနဲ့ဘာလို့ဒီ program gaming ဘိုင်းနေဆိုလို့ရှိရင်အမဲ program ဘိုင်းနေဆိုလို့ရှိရင်ကျွန်တော်တို့ရဲ့အနေနဲ့ application use app လုပ်လို့ရတယ် play game နေလုပ်လို့ရတယ် sign up လုပ်လို့ရတယ်ဒီ sign up ဆိုတာတော့ application နေမှာပေါ့နော် application နေကြောညာတာမှာအသုံးပြုပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီ video တင်တဲ့အခါမှာရှင်းရှင်းကြည့်ကြည့်နေဆိုရင်ရှင်းရှင်းကြည့်တည်တူတယ်ဆိုရင် watch video လုပ်လို့ရတယ်နောက်ပြီးတော့ကျွန်တော်တို့အနေနဲ့ follow ပေါ့နော်ကျွန်တော်အနေနဲ့တော့ follow လေးပဲရွေးလိုက်မယ် okay ပြီဆိုရင်ကျွန်တော်တို့ create လုပ်လိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပေါ့နော်ကျွန်တော်တို့ရဲ့ပေါ့နော်ဒီကျွန်တော်တို့ရဲ့ဒီ get started ဆိုတာမှာပေါ့နော်ဒီကျွန်တော်တို့လေဒီကမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ info ကိုပြအောင်ထည့်ရမယ်ကျွန်တော်တို့ရဲ့ဒီကမှာပေါ့နော်ဒီမှာ background ထည့်မယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ website ထည့်မယ်ဒီကမှာကျွန်တော်တို့ရဲ့ဒီ decoration add decoration ဆိုတာမှာကျွန်တော်တို့ဒီ pay ရဲ့ရွေးချက်ကိုထည့်ရမယ်။နောက်ပြီးတော့ contact ဆိုတာမှာ connected ဆိုတာမှာပေါ့နော်ကျွန်တော်တို့ရဲ့ဖုန်းနံပါတ်ထည့်ရမယ်၊ email ထည့်ရမယ်၊ WeChat application ရှိရင် WeChat application ထည့်ရမယ်။နောက်ပြီးတော့ location ထည့်ရမယ်။နောက်ပြီးလို့ရှိရင် hardware မှာကျွန်တော်တို့အနေနဲ့ပေါ့နော်ကိုယ်အနေနဲ့ပေါ့နော်no always အမြဲတမ်းဖွင့်ကျင်နေဆိုရင် always open လုပ်ရမယ်။ဒါမှမဟုတ်လို့ရှိရင် less standard hardware ပေါ့နော်9နာရီရတဲ့နေပြီးတော့မှ9နာရီအထိညပြီးတော့စနေတနင်္ဂနွေပိတ်တယ်ပေါ့နော်ဒါမှမဟုတ်လို့ချင်းလဲကိုကတပတ်လုံးဖွင့်နေဆိုတော့ all the way open အမြဲတမ်းဖွင့်ထားဆိုရင် all the way open ပေါ့နော်အဲ့လိုမျိုးလေးတွေလုပ်လို့ရပါတယ်okay ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီရမှာဆိုလို့ရှိရင် temporary service chain ဆိုတာမှာပေါ့နော်ကျွန်တော်တို့အနေနဲ့ open web service chain ဆိုတာကျွန်တော်တို့အနေနဲ့ပေါ့နော်ဒီဟိုပစ္စည်းတွေမှာတဲ့အခါမှာဆိုလို့ရှင်ကျွန်တော်တို့အနေနဲ့မနက်7နာရီတည်းနေပြီးတော့မှညနေ4နာရီထိ order ပေးတာမျိုးတွေကိုစသဖြင့်ကျွန်တော်တို့အနေနဲ့အသုံးပြုလို့ရပါတယ်။ Okay ဒီကမှာဆိုလို့ရှင်ကျွန်တော်တို့အနေနဲ့ outdoor ပေါ့နော်။အဲဒီကမှာဆိုလို့ရှင်ကျွန်တော်တို့ nan announce လို့ရတယ် source လို့ဒီ dollar လေးလို့လို့ရတယ်ပေါ့နော်။ not ဒီအပေါ်က not apa cap ဆိုတာလေးလည်းလို့လို့ရပါတယ်ဗျာနော်။ Okay ကျွန်တော်အနေနဲ့ non unknown မလုပ်လိုက်မယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒါပေးတစ်ခုထောင်ပြီးသွားရေပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ get recommended ပေါ့နော်အဲ့လိုမျိုးလေးတွေလုပ်ပြီးသွားရေဆိုရင်ကျွန်တော်တို့အနေနဲ့ပြီးသွားပြီဖြစ်ပါတယ်ဗျ okay ပေါ့နော်ဒါကြောင့်မို့ဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျပေး Facebook page ကိုပေါ့နော်မထောင်တတ်တဲ့မိတ်ဆွေတငယ်ချင်းတွေအတွက်ဒီဟာလေးကရည်ရွယ်ချင်းဖြစ်ပါတယ်ဗျ okay ဒါကြောင့်မို့ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တဲ့ဆိုရင် like share subscribe လေးလုပ်ပေးတော့ပါအောင်ဗျအားလုံးကိုကျေးဇူးတင်ပါတယ်